ဟဲ့ရခေါင်းတွေထိုးဖွားနေတယ်ဘောက်တွေတန်းနေကြလာအောင်မယ်အခုဖြစ်နေတဲ့ကိစ္စတိတ်ချစဉ်းစားအောင်စဉ်းစားနေရပဲကွာစဉ်းစားလို့မရတာကွာငါမင်းမမွေးကန်နေမှာကွာကျမတော့ခေါ်တော့မြနေမကောင်းပြရတယ်လို့အေးကွာတိုက်တိုက်ဆိုင်ဆိုင်ငါတို့မိမတွေမွေးပြီးတော့မှနေမကောင်းဖြစ်ပါတော့လားဟေ့နေမကောင်းဖြစ်တာအောင့်ထားလို့ရမလားကွာမင်းရောက်လဲဟိုနေအဲ့ဒါတော့ကွာမင်းအပြစ်ပြောလို့မရဘူးကွာဟာဟဲ့ငါတို့မိမတွေကိုမမွေးသေးပဲနဲ့အောက်ခိုင်းလာပြီးတော့ဆရာမတော့ခေါ်တာလားမွေးခိုင်းရောဟမ်ရမယ်ဟဲ့ဘိုက်ကြီးတယ်ဆိုတာအခုမွေးချင်မို့မယ်အခုမမွေးချင်အောင်းထားမယ်ဖြစ်မလားကွာမင်းကလေသူ့ချိန်နဲ့သူမွေးရဘွားတယ်ဟောဟိုမှာရွာလေကမငွေဘလူးမငွေကြီးလားမငွေကြီးအေးမငွေကြီးရွာလေမငွေကြီးသူဆိုအိမ်သားတက်ချင်လို့အိမ်သွားတက်တာလေအီးလိုက်တယ်ခလေးပါဖတ်တာဘလို့မပြောအဲ့လိုမှသိကွာငါမင်းပေါ့ငါပိုင်မကြည့်ခိုင်းပါဘူးကွာအဲ့တော့မစိတ်ထိန်ပေါ့ကွာမေးရလေငါတို့ရွာမှာလေဆီယာမလည်းပြန်သွားပြီအရက်လက်တဲ့ကြီးတော်မကြီးကလည်းမရှိတော့ဘူးဆိုတော့ငါတို့မိန်းမတွေတော့ကုကေရမဲ့ပါပြီကွာဟုတ်ပါကွာဟာငါတကယ်ချင်းနေဟမ်လူစုံတက်ဆုံပါလားခေါင်းချင်းနေဆိုင်ပြီးတော့ဘာတွေပြောနေကြတာတော့ပြောသမောနောက်ရှက်ပဲကွာလို့ကွာဆရာမနော်ဘောလာလေသူ့မိနေမကောင်းလို့လေမျိုးပြန်သွားတယ်အဲ့ချိန်မှာပဲငါတို့မိမတွေမှာနေစီလာစီဖြစ်တယ်မွေးလို့ဖို့ဒုက္ခရောက်အဲ့ဘလုံးမွေးရမှလည်းမသိဘူးစိတ်ညစ်ထိုင်ပြောနေကြတာဩဒါများကွာရှည်ရှည်ဝေးများစဉ်းစားနေသေးတယ်ငါမွေးပေးမှာဗောဟာမင်းမွေးမယ်အေးလေငါဒီရွာရဲ့ကျမ်းမာရေးမှုလေကွာနော်အဲ့တော့ဒီရွာမှာရှိတဲ့လူတွေအားလုံးရဲ့ကျမ်းမာရေးကိစ္စမှန်သမျှငါနဲ့သက်ဆိုင်နေကွာအဲ့တော့မင်းတို့မိန်းမတွေရဲ့ကိစ္စလည်းငါကိစ္စပဲဗောဟုတ်တယ်မလားအဲ့တော့မင်းတို့မိန်းမငါမိန်းမပဲနေပါဦးဘယ်လိုပြောအဲ့လိုဒေါသတွေထွက်နေရလဲငါဥမာပြောတာပါငါမင်းတို့ရဲ့တငယ်ချင်းလေကွာအဲ့တော့မင်းတို့ရဲ့အပူပါလေငါအပူပဲဗောမဟုတ်ဘူးလားဟဲ့မင်းကကလေးမူးပဲပြောအောင်မင်းကတားဖို့ဆရာမမဟုတ်လားတာဘောဆရာမတော့လည်းမဟုတ်ဘူးကွာဒါပေမဲ့တာဘောပညာရက်တွေကိုငါလေ့လာဘူးလေကွာဟဲ့မင်းတို့တွေရှည်ရှည်ဝေးဘာမှကြည့်မနေနဲ့နော်မတ်ကြကိစ္စတော့ကဆရာမနော်ဖောလာကိုလည်းမွေးပေးတာလေရမှမရတာမင်းငါဝင်ပြီးတော့ကူမွေးပြီးတော့မှခလေးကပြုတ်ဆိုထွက်လာတာဗျာဟေ့အပိုးတွေပြောမနေနဲ့မင်းဘေးကကူတာပဲရှိတယ်တကယ်တမ်းမွေးသွားတာဆီယာမနော်ဖောလာဝေးသွားတာဟဲ့တန်ကြောင်မင်းဘာမှမသိရွယ်နဲ့ရှောက်ပြောမနေနဲ့နော်မတ်ကြကိုလည်းသွားပြီးမေးကြည့်လိုက်အောင်ဆရာမနော်ဖောလာမွေးပေးတာလားငါမွေးပေးတာလားဆိုသွားမေးကြည့်လိုက်မင်းဒီမှာရောက်ပညာရဲ့တစ်ခုဆိုတာအမြဲတမ်းလေ့လာနေရမယ်သင်ယူနေရမယ်အုံနောက်ကိုအမြဲတမ်းသုံးနေရမယ်နော်အေးမင်းတို့နားလဲအောင်ငါပြောမယ်ဆိုရင်ငါတို့ငငယ်တော့ကွာငါတို့တွေကနန်းနိုင်ပြန်ရတယ်အေးအဲ့ဒီအချိန်မှာဘသူကနန်းအများဆုံးရလဲပြောဟောအဲ့ဒါတော့မင်းပေါ့ကွာမင်းရတယ်ဒါပဲလေဟဲ့အဲ့ဒါလည်းဘာမှမဆိုင်ဟိုကကနန်းနိုင်တာအခုကခလေးငွေးမှလေကွာသဘောတရားညာအတူတူပဲနော်ငါမက်ကြောင်မွေးပေးတဲ့အချိန်တုန်းကလည်းငါမက်ကြရဲ့မျက်နှာကိုကြည့်ပြီးတော့မွေးပေးခဲ့တာမဟုတ်ဘူးအေးမင်းတို့မိန်းမတွေခလေးမွေးတဲ့အချိန်ကြလို့ရှိရင်လေငါမင်းတို့မိန်းမတွေမျက်နှာကိုကြည့်ပြီးငါမွေးမှာမဟုတ်ဘူးဟိုဆိုပါမင်းကငါတို့မိန်းမမျက်နှာကိုကြည့်ဘာကိုကြည့်ပါလဲဘာကိုကြည့်ပါလဲဒီကောင်နေဟမ်မင်းတို့တရားသဘောကိုနားမလည်ဘူးပဲဟဲ့ဖြစ်စဉ်ကိုကြည့်ပြီးငါမွေးမှာနော်ခလေးကဘလို့ချင်းနေရှိတယ်ခလေးကဘယ်ကနေထွက်မလဲနော်ငါအဲ့ခလေးထွက်လာမဲ့နေရာကိုပဲငါစူးစက်ကြည့်ပြီးတော့ငါသိချင်မွေးတာအဲ့ဒါကနန်းကြီးမဟုတ်ဘူးလေကွာကနန်းကြီးသဘောတရားအတူတူပဲလို့သဘောတရားအတူတူပဲနော်မင်းတို့ကတရားတွေပဲမနာဘူးကြဘူးလားတရားသဘောကိုမင်းတို့တွေမသိကြဘူးလားဟမ်ဒီမှာရောက်လောကကြီးမှာငါသူတစ်ပါးယောက်ျားမိန်းမဆိုတာမရှိဘူးလောကကြီးမှာရုပ်ရည်နာမ်ရည်နှစ်မျိုးပဲရှိရယ်နော်အေးအဲ့ကြောင့်ငါစေးကူးလို့ရှိရင်လည်းငါရုပ်နဲ့နာမ်နှစ်မျိုးကိုပဲကူတာဥမာပြောရရင်ကွာလက်ပေါ်မိန်းမငါမိန်းမရဲလို့ငါတတ်မှတ်တာမဟုတ်ဘူးနော်ငါရုပ်နဲ့နာမ်ကိုပဲကူတာမင်းတို့မိန်းမရေငါမိန်းမရေငါခွဲကြတာမဟုတ်ဘူးကဲတော်ပြီကွာဟဲ့မောတယ်နော်မင်းတို့ကောင်တို့ရှင်းပြနေနားလေပဲကောင်တွေမဟုတ်ဘူးနော်ငါအခုအဘကျော်ကိုတွားပြီးတော့စေးကူမှာအေးဒါပေမဲ့အဲ့ဒီအဘကျော်ကိုလည်းငါအဘကျော်လို့မြင်တာမဟုတ်ဘူးရုပ်နဲ့နာမ်လို့ပဲငါမြင်တာနော်အဲ့တော့မင်းတို့ကောင်တွေမင်းတို့ရဲ့မိန်းမကိုငါနဲ့မွေးခြင်းလဲမွေးမမွေးခြင်းလဲနေအေးစကားမစတစ်ခုတော့ပြောလိုက်မယ်နော်ဒီတရွာလုံးမှာလက်သေးဆိုလို့ငါတယောက်ပဲရှိတာနော်ကောင်းသုံးဖြစ်စဉ်ကိုစဉ်းစားနော်ဖြစ်စဉ်ကဖြစ်စဉ်ချစ်ဖွယ်ပြောတော့တယ်ဟုတ်တယ်လို့ပဲကွာဘာဟုတ်တာလဲလို့ဟမ်ငါတုံးဒီကောင်ပြောတာမင်းကြားလားဟမ်
မင်းတို့မိန်းမတွေကိုမျက်နှာကိုမကြည့်ဘူးတဲ့ဖြစ်စင်ကိုကြည့်မှာဖြစ်စင်နဲ့ အေးဒီကောင်းတော့ပြစ်စင်ငါတို့တွေကကျွတ်စင်ကြီးဖြစ်နေတာကွာကျွတ်စင်ကြီး ဒီမှာရောက်နေမင်းတို့မိန်းမတွေကိုဒီကောင်နဲ့မွေးခိုင်းခြင်းမွေးခိုင်းမမွေးခိုင်းခြင်းနေငါတော့ငါမိန်းမကိုဒီကောင်နဲ့လုံးဝမအပ်ဘူးလုံးဝမအပ်ဘူးဒါပဲ ကောင်းတယ် မလီချောလိုက်တာငါသားလေးမွေးလာရင်ဒီလိုမျိုးချောလေးမွေးလာ ရွှေကြီးနင်ဒါဘာလုပ်တာလဲဟမ် ပုံကတ်နေရလေဘာဖြစ်လို့လဲဒီမှာကြည့်ပါဘလောက်ချောလဲအဲ့ဒါခလစ်ဖီ ဘာ အော်ဖြစ်ချင်တာကိုပြောတာပါဟိုသားလေးကိုလေဟိုချောလေးဖြစ်စေချင်တော့မင်းသားပုံခဏခဏကြည့်နေတာရှင်းရုပ်ကြီးပဲနေတိုင်းကြည့်နေရှင်းတော့ဘလူးတစ်ပတ်ရုပ်လေးထွက်လာမှာပေါ့ ရွှေကြီးနင်ဘာစကားပြောလိုက်တာလဲနင်ငငယ်တုန်းကလည်းချစ်ဖွယ်ကိုတဖက်တက်ကြိုက်တယ်နင်အခုလည်းမင်းသားကိုကြိုက်နေပြန်ပြီလားဟမ် ဟောမင်းသားကိုကြိုက်တာဘာဖြစ်လို့လဲရှင်းရလေယောက်ျားကြမှာတိုးဝင်တိုးနေပြန်ပြီ ဟဲ့ရွှေကြီးနင်ဟာငါရဲ့မိန်းမဖြစ်နေနင်ဘယ်ယောက်ျားမှကြိုက်စရာအကြောင်းမရှိဘူး ဟောရင်ထဲကကြိုက်တာလေရင်ထဲကကြိုက်တာအပြစ်ပါဖောက်ပြန်နေမှာမဟုတ်တာဘာဖြစ်လို့လဲ ဟဲ့နင်စိတ်ကအခုဖောက်ပြန်နေတာလေဖောက်ပြန်နေတာနင်စိတ်ကဖောက်ပြန်နေတာ အမလဲတော့ဘာဖြစ်နေတာလဲဘာမဟုတ်တယ်လေဘာလို့ရေးကြီးခွန်ညာလုံနေရလဲကြောက်ကညံ့တာပါငငယ်တဲ့ကလေချစ်ဖွယ်ကိုရအောင်ယူအခုတော့လေဘေးကယောက်ျားကလေဖြစ်ကနေဆိုဒေါသကလည်းထွက်တဝင်ကလည်းတုံးနော်နဘုတ်နစားကလည်းအရန်လုံနေ အဘာဖြစ်လဲဟမ် အားကြောင့်လေအခုဆိုဆူတောင်းနေမွေးလာတဲ့ကလေးကိုသားလေးဖြစ်ပါစေပြီးရတယ်လေပြေတီဦးလို့ချောလေးမွေးပါစေလို့ဟောပြေတီဦးနဲ့မတူလဲကိစ္စတော့မရှိပါဘူးချစ်ဖွယ်နဲ့တည်းချောတာ အော်ပို့ဆိုသွားပြီဒီစကားတော်တော်လွန်လာပြီနော်ကျွတ်ကြီးနင်မွေးလာတဲ့ကလေးကလေချစ်ဖွယ်နဲ့တူတူကနင်အောင်ကတတ်မှာ အောင်မဲတက်လေတက်ကြည့်လိုက်ပါ တတ်မှာငါတတ်မှာနော်အေး ရှင်တက်လို့ကျမသေသွားတယ်ကျမကလေးကတော့ချစ်ဖွယ်နဲ့တူနေအောင်ပါပဲ ကျွတ်ကြီးကလှောက်လိုက်တော့မယ်နော်ကတတ်ပါတော့မယ်နော်အေးနင်ဘကြီးလို့ငါမလုပ်တာနင်ဘကြီးလို့မလုပ်တာ လိုက်တော့မလို့လေကြောက်ကြမလား ငါလှုပ်တော့မယ်ငါစိတ်ကသိတယ်နော်ကျွတ်ကြီးနင်တတိထားနေချက်ပွဲတွေ့မယ်အဲ့ကောင်